ကျေးရောင်းသားရောင်တွေကအကွက်ရစ်ကိုကျဲတဲ့ပြုတ်ချအတောင်တွေဟာညကောင်းကြီးရပါပြဲဝဲချင်းပင်မဲ့လဲလှုပ်မြခဏတာစိတ်သက်သာရအောင်ညံမဲ့အမြင်တွေထဲလဲသုံးချလဲလက်တွေးပါခက်ခဲသည့်ချိန်တွေတစ်ပုဂ္ဂိုလ်တာဖက်နဲ့တဲဝင်နေတဲ့ကဲလုံးများထီးချန်ဆန်ခြင်းကိုသာအရှိုက်ထဲသူရစ်တစ်ချက်မှခနဲ့ရစ်ခွေကိုတိုင်းပြည်နဲ့မပင်ချင်းရောင်ဆောင်ထားလို့မရတဲ့တိုင်ပွဲတဲ့တင်တွေနေတဲ